ားရှင်ဤထူးခြားသောမဆတ်ခြင်းဆိုပြီးတော့ကျွန်တော်ကောင်းရှင်ပေးလိုက်တယ်အဲလိလုံနဲ့ဆိုရင်တော့ unusual way ပေါ့နော်အဲဆိုလိုတော့ဘာလဲဆိုတော့ဘုရားရှင်ကနေပြီးတော့မှကျွန်တော်တို့ကလူကိုအိုးနောက်နဲ့တွေးတဲ့အခါမှာဒီလေဒီလိုမျိုးကျွန်တော်တို့ဒီလိုလုပ်တယ်ဆိုရင်ဘုရားဒီလိုလုပ်ပေးနိုင်တယ်အဲ့လိုပဲကျွန်တော်တို့တွေ့ဆအမင်းနဲ့အတွေ့တတ်တယ်တုတ်တော့ဘုရားကတော့အင်မတန်မှဒါဒီကျွန်တော်တို့မြင်မမြင်နိုင်တဲ့ဘုရားရှင်ဖြစ်တဲ့ဤသူဘုရားရှင်ဒီပြီးတော့မှကျွန်တော်မမျော်လင့်တဲ့နေလန်းနေပြီးတော့မှလေအမေရန်နမိတ်လက္ခဏာပြုတ်ပေးတယ်ဆိုတာကျွန်တော်စမ်းစာရလေတွေးရတယ်ဒီနေ့လည်းဒီမှာဓမ္မရာယဝင်တတိယဆောင်စစ်ခွန်ထဲမှာကျွန်တော်တွေးရတာဖြစ်တယ်ဆိုတော့ကျွန်တော်တက်တာမှာကျွန်တော်တက်တာဒီဘုရားကိုအယံကန့်တလုံးတယ်ကန့်တတဲ့အခါမှာကတော့ဒီနမိတ်လက္ခဏာဖြစ်တဲ့တလောက်ကျွန်တော်တို့ကကြုံတဲ့တလောက်ခံစားတဲ့လောက်ဘုရားရှင်ကြည့်ရတော့မခံစားနိုင်တာဖြစ်တယ်။ဒါကြောင့်ဘုရားကိုမကန့်တဘဲနဲ့ဘုရားရှင်ကနေပြီးတော့မှနေလန်ပေါင်းစုံရှိတယ်ဆိုတဲ့ဥစ္စာကိုဒီနေ့အထူးသဖြင့်အစိတ်နှလုံးထဲမှာတွေးရှိချင်တာဖြစ်ပါတယ်။အဲဒီကျမ်းစာကတော့ဆက်ခွန်တစ်ခုလုံးကိုဒီကြုံပြီးတော့မှကြည့်မှဖြစ်တယ်။သို့တော့တစ်ခုလုံးကိုကျွန်တော်ဖတ်မှမဟုတ်ပါဘူး။ဒီဓမ္မရာယဝင်တတိယဆောင်ခန်းကြီးဆက်ခွန်နှစ်ဖတ်မယ်သုံးဖတ်မယ်လေးဖတ်မယ်ကိုးဖတ်ပါမယ်ဆက်ခွန်ဆက်ခွန်နှစ်အရင်ဖတ်မယ်နော်တင်းဒီအေးရမမထွက်သွားလို့အရှိတို့ပြောင်း၍ယော်ဒန်မြစ်တစ်ပည်ခေရိချောင်းသားမှာပုန်းရှောင်၍နေတော့ထိုချောင်းဤကိုတောက်ရမည်ကြီးအားတို့သည်တင့်ကိုကျွေးမွေးမိအကြောင်းငါမာထားပြီဟုမိန့်တော်မူသည့်အတိုင်းတင်းထလို့ကြီးတော်ပြီးအေးရပြီတို့သွား၍နေလို့သူမျိုးနဲ့ဤတော်မုတ်ဆိုးမတယောက်ဒီတဲ့ကိုကျွေးမွေးမြချောင်းအာမခြားပြီဟုတ်မိန့်တော်မူတဲ့အတိုင်းဟွန်းဖတ်တော်ဒီချမ်းပိုင်အဖြစ်အတိတ်ပံဘုရားရှင်နေပြီးတော့မှရောက်ရှိတဲ့အတွက်ကောင်းချီးပေးပါစေဒီမှာကျွန်တော်အေလိယအကြောင်းတွေ့ရတယ်အေလိယကကြားတော့သူ့ရဲ့နာမည်က The Lord Jehovah is my God ပေါ့နော်ဒီ Jehovah ကအဲ့ဘုရားရှင်ဖြစ်တယ်ဆိုတဲ့လောအတိအဓိပ္ပာယ်ရှိတယ်လို့အကြံတပုဂ္ဂိုလ်တွေကတော့ကျွန်တော်မျိုးဒီပြင်ထားပါလေအတူတူပြီးတော့မှသူဤအင်မတန်မှထင်ရှားတဲ့သူဖြစ်တဲ့ဤသူဓမ္မဟောင်းဓမ္မတစ်ထဲမှာဆိုရင်လေဂျောဟန်ဒီပေါ်လာတဲ့အခါမှာဒီအေလိယပြန်ချန်ပီယံထမြောက်ပြီးတော့ပေါ်လာတာလားပေါ့နော်ပြီးတော့သခင်ယေရှုကြွလာတဲ့အခါမှာအဲ့ဒီသခင်ယေရှုကိုအေလိယလားကျွန်တော်တို့စောင့်နေတဲ့မေဆေယလားဆိုပြီးတော့မှအဲ့လိုမျိုးမိခွန်းတွေထိုးရအောင်လားအေလိယကအင်မတန်မှထင်ရှားတော့ပုဂ္ဂိုလ်တကူဖြစ်တယ်ဘုရားရှင်အသုံးပြုတဲ့သူလည်းဖြစ်တယ်တော့သူအားဖြင့်ဒီပြီးတော့မှအင်မတန်မှတရားကောင်းပြီးတော့မှအဲ့လိုမျိုးသူ့ကိုဘုရားအသုံးပြုတာချက်ဒီကဒီသူဘုရားရှင်အသုံးပြုတာကဘာလဲဆိုတော့ဒီလူ့ကျုပ်သူကိုးခွေတဲ့လူတွေကိုဘုရားရှင်ဒီပြီးပြီးတော့ထွက်သွားတဲ့လူပြန်ခေါ်တဲ့သူအဖြစ်အဓိကနာမည်ကြီးဒါအကျဉ်းစားနေပြီးတမတ်ပေးတယ်ဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီဓမ္မရာယဝင်တတိယဆောင် section 27မှာအေလိယဒီလူများရှိရာတို့လာ၍သင်တို့ဒီပါဒနာနပါစကြမှာအပင်မြကာလပလုံးယုံမတော်စိတ်နဲ့နေကြလိမ့်မည်။ထာဝရဘုရားသည်ဘုရားသခင်မှလင်သူဘုရားကိုစိတ်ကပ်ကြလော့။ဘာလာသည်ဘုရားသခင်မှလင်သူဘုရားကိုချင်းကပ်ကြလော့ဟုဆိုလျှင်လူများတို့သည်သိစိတ်စွာနေကြ၏။ဒီကတော့ဒီနေ့ကျွန်တော်မြင်ရမယ့်ဒီထဲမှာအဒီကရောက်ကောင်ဒီ၃ယောက်ချင်းမှာကသူတစ်ယောက်ဖြစ်တယ်။သူကတော့လူတွေကိုပြန်ခေါ်တဲ့သူဖြစ်တယ်။ကျွန်တော်ခဏချင်းကျွန်တော်တို့ကြည့်မယ်အဲ့ဒီမှာအာဟမင်းနဲ့သူရဲ့မိဖေရာရပေါ့နော်ဇေဇဗေလကတော့သူနဲ့ဆန့်ကျင်ပဲဖြစ်တယ်ဆိုတာကျွန်တော်တို့ဒီတွေ့ရတာဖြစ်တယ်အဲ့ဒီအေလိယကတော့ပထမဆုံးလူဖြစ်ပြီးတော့မှဘုရားရှင်နေပြီးတော့မှသူ့လူတွေကိုလမ်းလွှဲနေပြီးတော့မှလမ်းမောင်ပြန်ရောက်ဘုရားရှင်နေပြီးတော့အသုံးပြုတဲ့သူဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါဆိုပထမချက်အနေနဲ့ဒီအေလိယကနေပြီးတော့မှတနိုင်ငါလုံးနဲ့အင်တန်ကာလအစာကောင်းပါချစ်ဖြစ်ပေါ်လာဘူးကအေလိယကအာဟာမင်းနာနော်ဒီဝိဇ္ဇာတို့ပေါက်ချသွားတယ်အာမွတ်ဆိုတယ်ဆိုတော့ကျွန်တော်ဒီအခန်းငယ်တိမှာတွေ့ရတာဖြစ်တယ်အခန်းငယ်တဒီစက်ခုံတတူတော့ဖယောင်းနော်ဒီလာပြီးတိရှာပြီးမြူတာအေလိယကငါကိုးပွေတော့အေတကြီးလားမြို့ကြီးဖျားတခင်ထားဝရဖျားအသက်ရှင်တော်မူဒီအတိုင်းငါအခွင့်မရှိဘဲအေတံကာလပတ်လို့မိုးမရွာနေမကြရဘူးအာဟာမင်းအာမောဆို၏အာဟာမင်းအာမောဆို၏အေတံကာလဖြစ်တယ်အခက်ခဲကြုံလာပြီဆိုရင်တော့ဒါကတော့ဘုရားရှင်ကနေပြီးတော့တခုခုဒီရည်ရွယ်ချက်ရှိတယ်ဆိုတာကျွန်တော်တို့ဒီနေ့
သတိပြုဖို့ဖြစ်တယ်။ဒါပြီးမဲ့လည်းကျွန်တော်တို့အပြစ်လုံးမိတဲ့ခါခိုင်းတိုင်းမှာမှာထိုက်ရက်တံပေးတတ်တဲ့ဘုရားရှင်တော့မဟုတ်ပါဘူး။တုံ့တော့ကျွန်တော်ခါခိုင်းပြောတယ်လို့ပဲနော်ခုနိုင်ငံမှာပဲဖြစ်ခုမိသားစုမှာပဲဖြစ်ခုဘဝမှာပဲဖြစ်ဖြစ်အဲ့မထင်မှတ်တဲ့အရာခက်ခဲရှိလာပြီဆိုရင်တော့ဒီချိန်မှာကိုကိုကိုဘုရားနဲ့မဆက်တွေ့တဲ့နေရာမှာဘာအမားရှိလဲဘာပြင်ဆင်စရာရှိလဲအဲ့ဒါကိုဒီကိုကိုကိုစမ်းစစ်ကိုအကောင်းဆုံးချိန်ပြည့်တယ်ဆိုတာလည်းကျွန်တော်ဒီနေ့ထပ်လောင်းပြီးတော့ပြောချင်တာဖြစ်တယ်။အဲသူတို့နိုင်ငံမှာကဒီဆမာရိယမှာကအင်တန်ကာလဖြစ်တယ်ဆိုတာကအဓိကကတော့ဘုရားရှင်ကိုသူတို့ထားခဲ့လို့ပဲဖြစ်တယ်။ယုတ်တူပဲကိုကိုလို့ယုတ်တူပဲအားကိုးနေလို့ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်။ပထမအနေနဲ့မင်းဆိုများဖြစ်လာတဲ့အခါမှာဘုရားမသိတဲ့မင်းကနိုင်ငံအိုးချုပ်လာတဲ့အခါမှာဒီလိုကပ်ပြီးပြပေါ်လာတယ်ဆိုတာကျွန်တော်ကျမ်းစာတွေ့ရတာဖြစ်တယ်အာဟမင်းရဲ့အကြောင်းကတော့ကျွန်တော်ဓမ္မရာယဝင်တတိယဆောင်16 29မှာရှိတယ်ယုဒရှင်ဘုရင်အာဒန်နန်းဆန်32နှစ်တွင်အမောရိတာအဟတ်ဒီပါလေရှင်မာရိမြို့၌ဣသရေလမင်းပြု၍ဣသရေလနိုင်ငံကို32နှစ်စိုးစံ၏ပြီးတော့မှဒီ30မှာအမရိတာအဟတိမိမိရှိမှဖြစ်ဘိုးသောသူအပေါင်းတို့ထဲသာဝရဖရာရှိတော်၌တာ၍တို့စရိုက်ကိုပြူ၏တာ၍ဖရာကိုချစ်၏တာ၍ကောင်းမြတ်၏တာ၍နော်ကောင်းတဲ့လက္ခဏာမျိုးပဲတာ၍ပါလေတို့စရိုက်ပြုတယ်တို့စရိုက်ပြုသောသူတွေကနိုင်ငံအိုးဆောင်လာတဲ့အခါမှာဖရာကိုမသိတဲ့သူကနိုင်ငံအိုးဆောင်လာတဲ့အခါမှာဖရာကိုအားမကိုးတတ်တဲ့သူကလူမျိုးတားတွေရအဖွဲ့အစည်းတွေမှာအိုးဆောင်လာတဲ့အခါမှာဘုရားရှင်ကနေပြီးတော့မှသူတို့ကိုပြန်ခေါ်တဲ့အနေနဲ့အန်တန်ကာလခက်ခဲတဲ့အဒီဂျီချင်းမျိုးပေးလို့ရတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်။ပြီးတော့30မိနစ်မှာရှမောရီမျိုးတွင်ဘာလဘုရားကြီးပြိမာနိုင်ပါလေဘာလဘုရားအဖို့ဂျစ်ပလင်ကိုလည်းသိရတယ်ဂျစ်ပလင်ကိုမှဘုတော်မှသူတို့တိောက်ပေးတယ်ဒါဘာတော့တွေ့လဲဆိုသူ့ရဲ့ဇနီးရေပေါ့နော်မိဖုရားအခြေစပီလာအတွက်33အာရှုရပင်ကိုလည်းပြုဆုပ်၍မိမိရှိမှဖြစ်ပေါ်သောဣတရီလာရှင်ဘရေအပေါင်းတို့ထက်ဣတရီလာအမျိုး၏ဖရာသခင်ထာဝရဖရာ၏အမြင့်တော်ကိုနိုးစော်ချင်းငါတာ၍ပြု၏တဲ့ဖရာရေပါလေအမြင့်ကိုတော်ကိုနိုးစော်ချင်းငါနေနေတော့လို့နေတာမဟုတ်ဘူးနော်ဖရာရေအမြင့်ကိုနိုးစော်တဲ့ချီလောက်ဆိုးတဲ့မင်းကအုပ်ဆိုးသွားတယ်ဆိုတာကျွန်တော်သိရတယ်ဒါဒီမကဘူးဂျေဇဗီလအကြောင်း3:18-4မှာဂျေဇဗီလဒီသာဝရဖျားကြီးပရောဖက်တို့ကိုပယ်ဖြစ်သောအခါတဲ့။ဩဘဒီဒီပရောဖက်တရားကိုမိတွင်းထဲမှာ50စီဝတ်ထားပြီးလင်မုံနဲ့ရီကိုပေး၍ကျွေးလေဒီမှာဒီ18:4စပိုင်းမှာဂျေဇဗီလဒီသာဝရဖျားပရောဖက်ကိုပယ်ဖြစ်သောဘုရားရှင်ရဲ့ prophet ဒီကိုတွားနေပြီးတော့တယောက်ပြီးတယောက်တုတ်တင်ဖြေရှင်းဖို့ရန်သူစ조사နေတယ်။ဘာလို့လဲဆိုတော့သူတို့ကဒီကိုးဝေတဲ့ဘာလကဘုရားဖြစ်တယ်လို့တွားနေပြီးတော့မှဘုရားမားကိုယွင်းပြီးလို့ဖြစ်တယ်။အာမင်။ဘုရားမားကိုကျွန်တော်တက်မှာဘုရားကိုးဝေမဲ့သူဘုရားမှန်ယွင်းစေခွင့်ရတဲ့ကျွန်တော်ရဲ့တက်တာအမှန်တမ်းကြည့်လို့ချီးမွမ်းဖို့ဘယ်တော့ကောင်းလဲ။အာမင်အာမင်ဘုရားမြောက်များစွာရှိတဲ့အထက်မှာအသက်ရှင်တဲ့ဘုရားရှင်ကောင်းကင်နဲ့မြေကြီးဖန်ဆင်းတဲ့ဘုရားရှင်မိတ်ဆွေနဲ့ကျွန်တော်ဖန်ဆင်းတဲ့ဘုရားရှင်ကျွန်တော်ကိုးကွယ်ရတာတော့မင်္ဂလာရှိတဲ့အရာမရှိဘူးဆိုတာကျွန်တော်ဂုံယူဖို့ဖြစ်တယ်အာမင်ဂုံယူမှလည်းကျွန်တော်ရဲ့အရာကိုကျွန်တော်သူများကိုပြောနိုင်မှာဖြစ်တယ်မင်းရလေးကျွန်တော်ပြောတယ်ကျွန်တော်တို့မှာရှိတဲ့အဲ့ဝင်ကလေးတရားအလွန်ဝဲမှုရတရားနော်ကျွန်တော်တို့မှာရှိတဲ့ထာဝရအသက်အကြောင်းကျွန်တော်ကောင်းကင်ဝင်စားနိုင်မဲ့ခွင့်ရရတဲ့သူတွေဖြစ်တဲ့အတွက်ကျွန်တော်ဘယ်လိုမျိုးဝေငှရမလဲဆိုပြီးတော့မနေ့ကကျွန်တော်တို့ဒီအချက်ခုနှစ်ချက်နဲ့ကျွန်တော်အဆွေးတွေအဲ့ဒါကဘာလဲဆိုတော့ကျွန်တော်ဂုံယူမှလေကျွန်တော်အဖွဲ့အစည်းလို့ကျွန်တော်သူမြောက်ပြောပါလေကျွန်တော်အဖွဲ့အစည်းဂုံယူဖို့ဖြစ်တယ်အဲ့လိုမျိုးကျွန်တော်တို့ကကိုယ့်ဟာကိုကိုဝါကြွားမှဂုံယူမှနော်ဂုံယူမှလေကျွန်တော်သူမြောက်ပြောနိုင်မှာဖြစ်တယ်ဒီမှာရှင်စပီလက်ကသူကိုကိုွေတဲ့ဖခင်မှန်တယ်ဖခင်မှာဖြစ်ပေမဲ့နော်ဖန်ရှင်သူများဖန်ဆင်းတဲ့ရုပ်တုဖခင်ဖြစ်ပေမဲ့သူကသူကိုကိုွေတဲ့နေရာမှာသူကလုံးဝစိတ်ချမှုရှိတဲ့ခါကျတော့ဒီဖခင်ဟိုဒီအဟမေကေလိုပဲဖခင်ရဲ့ဒီစိတ်ဆိုးခြင်းပေါ့လေဖခင်အမြင့်တော်ကို노소치라온두로아니비로공유레
ဒီဘက်မှာသူတို့အရေးဂုံယူတဲ့အရာကိုမဟုတ်ဘဲနဲ့ဂုံယူတဲ့အချက်လေးကိုတော့ကျွန်တော်သူကိုးစီရှင်တယ်။အဲနဲ့ကျွန်တော်ကိုးခွဲတဲ့ဘုရားကိုလည်းအမှန်ဘုရားရှင်ဖြစ်တယ်ဆိုတော့ကျွန်တော်ဂုံယူမှကျွန်တော်အဲဝင်ငယ်လေးပြည်နာမှာဖြစ်တယ်။အဲ့ဒီဘုရားကိုလည်းကျွန်တော်သစ္စာရှိနိုင်မှာဖြစ်တယ်။အာမင်။အာမင်။အာဆိုတော့အာမင်မဟုတ်ကြောက်လား။တဘောမတူကြောက်လား။နော်။ဟမ်ဟုတ်ပြီအင်္ဂါချင်းတယ်လို့အင်္ဂါမဟုတ်ပါနဲ့နော်ဆိုတော့ခါတာပြောသူလို့ပြရလို့လက်နိုးမှာမဆိုးလို့နော်ဟုတ်ပြီနော်ဂျီဇဘီလဘယ်လောက်ထိဆိုးတဲ့သူလဲဆိုတော့ဒီမှာဒီတကုတ်နဲ့ဖြတ်ပြီးတော့ချိုးမယ်ဆိုရင်16နှစ်မှာ319နှစ်မှာဂျီဇဘီလကနေ့ဖြစ်နေ့ယခုအချိန်ရောက်မှတဲ့အသက်ဒီ True Prophet တို့ရဲ့အသက်ကဲတို့ငါမဖြစ်စီလင်းနဲ့ဖျားတော့ဒီငါနိုင်သူမြမကပြုပါစီတော့ချိန်လိုက်သေးတယ်ဆိုပြီးတော့မှချိန်ရတော့သူကသူယုံကြည်တဲ့နေရာမှာတိစ္ဆာရှိတော့သူတယောက်ဖြစ်တဲ့အားလေဆိုတော့ဖျားရဲ့အမြင့်တော့ဟုတ်လို့ဆိုပေးတဲ့သူဖြစ်တယ်အဲ့ဒီအာဟမဲနဲ့ဂျေဇဗေလဒီလိုမျိုးနိုင်ငံကိုအိုးဆောင်တဲ့သူတွေရှိတဲ့အခါမှာသူတို့နိုင်ငံမှာဖျားရှင်နေပြီးတော့မှအင်တန်ကာလအချိန်ကိုကြာရောက်စေတယ်ဆိုတာကျွန်တော်တို့ရတာဖြစ်တယ်ဒီအဲလီယာကတော့သူတို့နေရာမှာကအော်တူပါလားနော်ဒီအချိန်လောက်မှာသူကဒီဒီအင်တန်ကာလဖြစ်မဲ့အကြောင်းသူတွားပြောတဲ့သဘောမှာရှိတယ်ဘာလဲဆိုတော့ပထမမိုးပေါ့နော်အရင်မိုးကအော်တူပါလေနိုဝင်ဘာပါလာမှာအဒီဒီတာမှာရွာလေးရှိတယ်ပြီးတော့နောက်မိုးတို့တရားမိုးကတော့မတ်လာနဲ့အပလာလောက်မှာရွာနေတာဖြစ်တယ်အဲအဲလီဇာတွေပြသူတို့ရှီမှာသွားတဲ့အခါမှာ6လလောက်အင်တန်ကာလဖြစ်သွားပြီသူကနေပြီးတော့ဆက်လက်ပြီးတော့မှအင်တန်ကာလက3နှစ်ကြာမယ်ဆိုတာသူကနေပြီးတော့မှဒီပေါ်ပြသွားတယ်ဆိုတာတွေ့ရတာဖြစ်တယ်ဘာလို့လဲဆိုတော့အဲ့ဒီမှာအာဟမ်နဲ့ဂျီဇဘယ်လာတို့ကနေပြီးတော့သူတို့ဒီယုံဒီကိုးခွေတဲ့ဘာလာကနေပြီးတော့မှအတိအနံတွေကိုကောင်းချီးပေးတဲ့ဖရာလို့သူတို့ကနေပြီးတော့မှယုံကြည်လို့ဖြစ်တယ်အတိအဲ့ဒီတုန်းကဆိုရင်တခြားစီးပွားရေးအဒီကတိတ်ပြတ်မထုံးကားသေးတဲ့အခါကျတော့စားနပ်ရိက္ခာစားဖို့တောက်ဖို့အရာရေးကြည့်တာဖြစ်တယ်ဒါကြောင့်သူတို့ကမိုးမှန်မှန်ရဖို့အရေးကြီးတယ်အဲ့ဒီသူမိုးရွာတဲ့အရာကိုဘာလာဖရာကပဲပေးတယ်ဆိုပြီးတော့မှသူတို့ကနေပြီးတော့ကိုးခွေတာဖြစ်တယ်အဲ့တော့ဖရာရှင်နေပြီးတော့ဘာလာမင်းမဟုတ်ပဲနဲ့အဲ့ဒီမိုးပေးတဲ့လူကအရှိမိုးနောက်မိုးတော့ပေးတယ်သူကငါပဲဖြစ်တယ်ဆိုပြီးတော့ဘုရားရှင်ကြီးပြီးတော့သူဖန်ဆင်းထားတဲ့လူတွေကိုအင်မတန်မှချစ်တဲ့အတွက်လမ်းမှပြန်ရောက်သူကအဲ့လိုအခက်ခဲနဲ့ခေါ်သွားတယ်ဆိုတော့ကျွန်တော်တို့သိရတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဘုရားရှင်ကြီးပြီးတော့မှသူ့ရဲ့လူတွေနဲ့ဂတိဒီပြိနေပြုတ်တဲ့အရာပေါ်မှာအယံသစ္စာရှိတဲ့ဘုရားရှင်ဖြစ်တယ်။ဘယ်လိုဘုရားရှင်ကြီးပြလို့ဒီဘရင်းနေပြူထားလဲဆိုတော့တရား28ဟုတ်တယ်28 sorry 28တရားနေပြီးတော့28တရားနေစမယ်เนาะဘုရားရှင်နေပြီးတော့ဘယ်လိုမျိုးပရိညာပြူထားတယ်လဲဆိုတော့သူကတွေ့လာရှိတယ်เนาะ okay သူတို့ကဖတ်မယ်เนาะယနေ့ငါဆင့်ရှုသမျှတော့ပနေ့တော်တို့ကိုတင်ဒီကျင့်ဆောင်ခြင်းကတင်ဤဘုရားသခင်ထာဝရဘုရား၏စကားတော်ကိုစိတ်စိတ်နားထောင်ပြီးတင်ဤဘုရားသခင်ထာဝရဘုရား၏လူမျိုးတကာထုတ်တဲ့တင်ကိုချီးမြှောက်တော်မူမည်နဲ့တင်းဤဘုရားသခင်ထာဝရဘုရား၏စကားတော်ကိုနားထောင်လင်တဲ့အပေါ်မှာတဲ့ရောက်လက်တန်းတော်ကိုကြီးမင်္ဂလာများဖို့မူကားတင်းဤမြို့၌မင်္ဂလာရှိလိမ့်မည်တောင်း၌မင်္ဂလာရှိလိမ့်မည်သာသမီအဖြစ်၎င်းမိအတိအနံအဖြစ်၎င်းတရိဇံဖွာတော်တားငင်အဖြစ်၎င်းသူနွားအစီအပွားအဖြစ်၎င်းမင်္ဂလာရှိလိမ့်မည်ပြီးတော့ငါမချင်းတောင်း၌၎င်းမုံနေသောခွဲ၌၎င်းမင်္ဂလာရှိတယ်ဒီလိုမျိုးအားလုံးပြောဒီပြောတာလေအခုအချိန်မှာအားလုံးထောက်ဖို့ကအချိန်ဒီမရှိတဲ့အတွက်ကျွန်တော်ဒီရွေးပြီးတော့ဖတ်လိုက်မယ်နော်ပြီးတော့မှ7နှစ်73ဖတ်လိုက်မယ်ထာဝရဘုရားဒီတင့်ကိုအမီးမဖြစ်စေပဲကောင်းဖြစ်စေတော်မူသဖြင့်တင်းဒီအောက်၌မနေရပဲအပေါ်၌သာနေရတော့ခွင့်ရှိလိမ့်မည်ယနေ့ငါဆက်ဆိုတော့တင်ဒီဘုရားသခင်ထာဝရဘုရားပြည့်တော်တို့ကိုကျင့်ဆောင်ခြင်းကနားထောင်တယ်တော်၎င်းပြီးတော့ဆက်လေယနေ့ငါဆက်ဆိုတော့စကားတော်လမ်းမထွေ၍ဘယ်လေဝိဘတို့မလွဲအချားတပါတော်ဘုရားနောက်တော့လိုက်၍ဝိတ်မပြုဘဲနေလေ၎င်းသူတို့ကကျေးဇူးတော်ကိုခံရမိမိဘုရားသခင်ဘယ်ရင်ကသူ့လိုသူ့လိုမျိုးနဲ့ပြုတ်လို့ပေးတာဖြစ်တယ်သူလိုမျိုးနဲ့လမ်းလွဲသွားတဲ့အခါမှာဘုရားရှင်သူ့ကလေးပေါ်မှာသူ့ပြင်းနေပေါ်မှာတိစ္ဆာရှိတဲ့ဘုရားရှင်နေပြီးတော့မှသူ့လိုမျိုးပြန်ခေါ်ဖို့ရယ်ဒီလိုခက်ခဲပေးတယ်ဆိုတော့ထပ်လောင်းပြီးတော့မှကျွန်တော်တို့ဒီတွေ့ရတာဖြစ်တယ်
ဒါနဲ့ဒီအဲ့လိုမျိုးမဖြစ်ဘူးဆိုရင်ဆက်ဆက်ငားမှာဖယောင်းနော်ယနေ့ငါဆက်ရှုတော့တေဘုရားသခင်ထာဝရဘုရားရှိရင်ထုံးဖွဲ့တော်မူခြင်းအလုံးစုံတို့ကိုကျင့်ဆောင်ခြင်းငါစကားတော်ကိုနားမထောင်လင်းတဲ့တဲ့အပေါ်မှာတက်ရောက်လက်တန်းသောချိန်ချင်းအမင်္ဂလာများဟုမူကားဆက်ချောက်တင်ဒီမြို့၌အမင်္ဂလာရှိတော်၌အမင်္ဂလာရှိလိမ့်မည်23တဲ့ကောင်းပေါ်မှာမူကောင်းကင်ဒီကြီးဝါကဲ့သို့၎င်းတင်းအောင်၌မည်ဒီတန်ကဲ့သို့၎င်းဖြစ်လိမ့်မည်ဒီမှာသူတို့နဲ့ဘုရားရှင်နေပြီးတော့လမ်းလွေသွားတဲ့အခါမှာသူတို့မိကဘာလဲဆိုတော့မူကောင်းကင်ဒီကြီးဝါကဲ့သို့၎င်းတင်းအောင်၌မည်ဒီတန်ကဲ့သို့မိတန်ကဲ့သို့ဖြစ်မှာတော့ဘယ်တည်နာပေါက်ပွားနိုင်တော့တော့ကျွန်တော်လုပ်တဲ့နေရာမှာဘာပဲလုပ်လို့အစင်မပြီးဘူးဆိုတဲ့အထာကတော့ဘုရားနဲ့စစ်စေးဘုရားအကောင်းဆုံးအချိန်ဖြစ်တယ်ကျွန်တော်တို့ကဲ့သို့ဘုရားအကြောင်းမရောက်သေးတဲ့လူများကဲ့သို့ချင်းတရားမရရှိသေးတဲ့သူများကဲ့သို့ချင်းရှိချောက်မှုမရှိသေးတဲ့သူများကျွန်တော်မိသားစုအတိုင်းအဝတ်တငယ်ချင်းများပြီးတော့မြန်မာနိုင်ငံတော်များစွာသောလူတွေကနေပြီးတော့မှအလုံးမမြောက်ဝေးတဲ့တည်ကိုကြားနေအောင်ကျွန်တော်တို့မှာတာဝန်ရှိတာဖြစ်တယ်မဖြစ်ဖြစ်တဲ့နေနဲ့ကျွန်တော်တို့ကစူးစမ်းရမှာဖြစ်တယ်။ဘာလို့လဲဆိုတော့ဒါကအသက်အကြောင်းဖြစ်နေတယ်။သူတို့မရေပုမဲ့အကြီးမဟုတ်တဲ့အတွက်ကျွန်တော်တို့ကတော့စိတ်မပြတ်ပဲစူးစမ်းရမှာဖြစ်တယ်။အာမင်။ကောင်းကင်နိုင်ငံဝင်စားနိုင်ဖို့ဖြစ်တယ်။ကောင်းကင်နိုင်ငံမဝင်စားခင်မှာတော့မဘုရားရှင်နေပြီးတော့တာဝန်ယူပေးတဲ့ဘုရားရှင်။တာဝန်ယူချင်တဲ့ဘုရားရှင်နဲ့မိတ်ဆက်ပေးဖို့ရန်အားပေးတိုက်တွန်းချင်တာဖြစ်တယ်။ဒီလားတခုပြီးတခုပို့ဆောင်ပေးတဲ့ဘုရားရှင်ဖြစ်တယ်။အေးမေဖရာကြောင့်အားလုံးမြင်တယ်သုံးရက်တွင်ဘယ်လိုဖြစ်နိုင်လဲဆိုတော့ तू ကနီးမြွာမပေးဘဲနဲ့ဘုရားရှင်နေပြီးတော့တခုပြီးတခုပို့ဆောင်ပေးတယ်ဒီချိန်မှာချောင်းမှာသွားဖို့ပြီးတော့ကြည်ရရဲ့အစာကျွေးမွေးချင်းခံဖို့ရဘုရားရှင်နေပြီးတော့ပြောထားတယ်ဒါနဲ့အချိန်ကြာလာတော့အဲ့ဒီချောင်းရခန်းချောက်သွားတယ်ဒါကလည်းဘာကိုပေါ်ပြချင်တာလဲဆိုတော့ဘုရားရှိရဲ့သားနဲ့ဘုရားရဲ့စကားကိုနားထောင်ရဲ့သားနဲ့အဲ့ဒီကြီးရလေအဲ့ဒီချောင်းရခန်းသွားနေတယ်ဆိုတာတတိထားဖို့ဖြစ်တယ်။အာမင်။တို့တော့ချောင်းကြီးခန်းသွားပြီမဲ့ဖခင်ကလုံးဝအကျဉ်းချမရှိတော့တာမဟုတ်ဘဲနဲ့ဖခင်နောက်တစ်ဆက်နောက်တစ်မျိုးတော့သူ့ရဲ့ပို့ဆောင်ခြင်းကိုဂျုံသွေးစီခြင်းလုပ်ဖြစ်တယ်။အာမင်။အဲ့ဒီချိန်မှာဖခင်ဆင်းနေပြီးတော့မှသုံးချက်နဲ့အေလိယကိုအစာကျွေးမွေးရမုန်ဆိုးမတယောက်ကိုမာထားတယ်။မုတ်ဆိုးမဆိုတာလေတော်တော်လေးဒီမှာကြည့်မယ်ဆိုရင်တော့မုတ်ဆိုးမဆိုတာက तू ကတယောက်ပြောသူဖြစ်တယ်အလုပ်လုပ်ရမယ်ဆိုရင်ခုဒီတူတက်တဲ့နိုင်ငံမှာဆိုရင်ပို့ပြီးတော့မှကျွန်တော်တို့ဒီသူတို့ဟိုအစိုးရနေပြီးတော့မှအခွင့်အရေးအကူအညီပတ်ပိုးပေးတယ်ဆိုတာကျွန်တော်တွေ့ရတယ် तू က single mother ဖြစ်နေတယ် single mother ဆိုတာကအရာရာနော်စုံလင်တော့မိသားစုမဟုတ်တဲ့အတွက်ဘယ်ဘလိုမျိုးလိုအပ်မယ်တသမီးတွေအတွက်ပညာရေးတဘလိုမျိုးလိုအပ်မယ်အိမ်အတွက်နော်ဘယ်လောက်လိုအပ်မယ်ဆိုတာတိုးတက်တဲ့နိုင်ငံတွေဆိုရင်ဒီအစိုးရကတော်တော်လေးကိုပြစ်ထားလို့မရတဲ့စည်ရင်းထဲမှာထည့်ထားတာဖြစ်တယ်ဆိုလို့ရပါလေဆိုတော့သူ့အစည်းအဝေးရသူ့အပိုင်ဆိုင်ရှင်ကလုံးဝနေတယ်မရှိတဲ့လောက်ဖြစ်မယ်ခက်ခဲမယ်ဆိုတာကျွန်တော်ဒီတွေးပြီးလုပ်ရတယ်တော့ဖျားရှင်နေပြောပါလို့မဟုတ်ဆိုးမဟုတ်ရွေးရွေးပြရတာလေဆိုတော့ဘုရားရှင်နေပြီးတော့မှအဲ့ဒီမုတ်ဆိုးမပုံမှာလေကောင်းမြတ်တဲ့ဘုရားရှင်ဖြစ်တယ်ဘုရားအဲ့ဒီမှာစတဲ့ပုဂ္ဂိုလ်တွေပြောတဲ့အခါမှာအဲ့ဒီမုတ်ဆိုးမကယုံကြည်သူဖြစ်လို့မဟုတ်ဘဲနဲ့ပေလိယနဲ့တွေ့ချင်းအားဖြင့်အဲ့လိုမျိုးဘုရားရဲ့ကောင်းမြတ်ခြင်းကိုမြင်ခြင်းအားဖြင့်ယုံကြည်သူဖြစ်လာဖို့ဘုရားနောက်တော့လိုက်တော့သူဖြစ်လာဖို့ပြီးတော့မှအေလိယနဲ့မတွေ့ဘူးဆိုရင်လေဣတိအန်တန်ကာလမှာတယောက်တည်းတော့သူကလေးနဲ့အသက်ရှင်နိုင်ဖို့ရလုံးဝမဖြစ်နိုင်မဲ့အခြေအနေကိုဘုရားရှင်ကတည်ထားလို့ဘုရားရှင်ဒီအေလိယာကိုအဲ့ဒီမုန်ဆိုးမှဒါမိစီမှာပို့တယ်ဆိုတော့ကျွန်တော်ကျမ်းစာတွေ့ရတာဖြစ်တယ်။အာမင်။ကျွန်တော်အခက်ခဲတဲ့ကိုကမကြုံတွေ့နိုင်ဘူးကျွန်တော်တို့ဒီခွန်အားနဲ့မပြည့်စင်နိုင်ဘူးဆိုတာဘုရားရှင်ကတည်တယ်ဆိုရင်ဘယ်ဖြစ်ဖြစ်ကျွန်တော်တို့အဲ့လိုမျိုးမပြည့်စင်နိုင်မဲ့အခက်ခဲကြုံတွေ့နိုင်တဲ့အလားရှိတယ်ဆိုရင်ဘုရားရှင်ဒီပြီးတော့မှကျွန်တော်တို့အတွက်ထောက်မပေးတဲ့ပို့ဆောင်ပေးမယ်ဆိုတာယုံကြည်စီချင်တာဖြစ်တယ်။အာမင်။အဲ့လိုကမုန်ဆိုးမနေပြီးတော့မှဒီအင်တာကာလခေါင်းမော်ဆိုတဲ့ကြော်လွှမ်းနိုင်ဖို့အလှူငါဘုရားရှင်ဒီပြအေလိယာကိုပို့ပေးတယ်ဆိုတာကျွန်တော်သိရတယ်။အဲ့ဒီဘုရားရှင်ဒီပို့ဆောင်လာတဲ့အခါမှာအဲ့ဒီမုန်ဆိုးမနေပြီးတော့မှဒီအေလိယာရဲ့ပြောတဲ့စကားပေါ်မှာသူရပ်တည်သွားတာဖြစ်တယ်။ဘုရားရှင်ကနေပြီးတော့မိန့်မာတဲ့အရာဖြစ်တဲ့အတွက်ဘုရားရှင်ဒီပြသူတတ်မှတ်ပေးသွားပြီ။
နောက်တော့သူအနေနဲ့ငင်းပိုက်ခွင့်တော့ရှိသေးတယ်နောက်တော့သူအနေပြီးတော့မှဖျားနဲ့ပတ်သက်လာရင်သူကမငင်းပဲနဲ့အလေးရပြောသမျှကိုသူလိုက်နာသွားတာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်ဘယ်လိုအချိန်ဒီမျိုးမှာပဲဖြစ်ဖြစ်ဖျားရှင်တို့ကဘတော်ပြောတဲ့အတိုင်းဖျားရှင်ရဲ့မိမထားတဲ့အတိုင်းကျွန်တော်တို့ဆက်လမ်းဖို့ရင်ကျွန်တော်တို့အတတ်အဆုံးစူးစမ်းမယ်ဆိုရင်တန်ရှင်းတော်ဝိညာဉ်တော်ကခွန်အားပေးသွားမှာဖြစ်တယ်အာမင်ဒီတမန်တော်တိရှိမှာမနေ့ကကျွန်တော်တို့ဖတ်သွားပါတယ်တန်ရှင်းတော်ဝိညာဉ်တက်ရောက်လာပြီဆိုရင်တော့ကျွန်တော်တို့ကမရဲတဲ့အရာများတော့တတ်သိမရှိတဲ့နေရာမှာလည်းတတ်သိရှိလာနိုင်မှာဖြစ်တယ်မတတ်နိုင်တဲ့နေရာမှာလည်းကျွန်တော် confidence ရှိလာမှာဖြစ်တယ်ကြောက်တဲ့အရာမှာလည်းကျွန်တော်ရင်ဆိုင်ရဲတဲ့တတ်သိရမှာဖြစ်တယ်အာမင်ဒါကြောင့်တန်ရှင်းတော်ဝိညာဉ်တော်အတူပါစေခြင်းပါအမြဲတမ်းခံယူတတ်တော်သူများဖြစ်ဖို့လည်းအယောက်ရှိတိုင်းပြားရှင်ကောင်းချီးပေးပါစေပြီးတော့ဒီနောက်ဆုံးအချက်အနေနဲ့အေလိယဒီမုတ်ဆုံးမိုက်သားကိုအသက်ပြင်ရှင်လောက်ဆုတောင်းပေးခြင်းကိုကျွန်တော်တွေ့ရတာဖြစ်တယ်ဒီမှာအခန်းငယ်21မှာတပန်တငယ်ပေါ်မှာမိမိကိုယ်ကိုသုံးချိန်လံလက်အချင်းတို့ဘုရားသခင်ထာဝရဘုရားဤသူဤဝိနည်းကိုတပန်ဝင်စီတော်မူပါဟုထာဝရဘုရားကိုကြွေးကြော်ပြန်၏အဲ့ဒီမှာအေလိယားနေပြီးတော့မှဒီတငယ်ရနေပြီးတော့အသက်တငယ်အသက်ပြန်လဲပြီးတော့မှဝင်လာဖို့အလို့မှာဘုရားရှင်ကိုသူဒီဒီအမဒါမဒီဝင်တာအပိနဲ့ပေါ့နော်စေတနာအပိနဲ့ဆုတောင်းပေးတယ်ဆိုတော့ကျွန်တော်တွေ့ရတယ်20မိနစ်မှာအေလိယားစကားကိုထာဝရဘုရားကြားတော်မူ၍တငယ်ဤဝိနည်းဒီဝင်တဲ့ပြည်သူဒီအသက်ရှင်ပြန်၏အာမင်အာမင်အဲ့မှာပါဒီမှာ21မှာပေါ်ပြရတာမိမိကိုယ်ကိုသုံးချိန်လံလက်ဆိုတဲ့အရာကဘာကိုပေါ်ပြလဲဆိုတော့ तू ကလုံးဝကိုရွေးမလျှော့တဲ့အတန်းနဲ့သူရှိနေတဲ့နေရာမှာဒီလိုမျိုးဆိုးကျူးဖြစ်လာတယ်ဆိုတာလုံးဝဘုရားရှင်လိုတော်မရှိမှန်းကိုသူလုံးဝသိတယ်။အဲ့လိုမျိုးဖြစ်လာတဲ့အခါမှာလည်းဒီမုံဆိုးမအနေနဲ့အမျိုးမျိုးစဉ်းစားစရာရှိတယ်။ဘာလဲဆိုတော့ဒီတန်ရှင်းတဲ့သူသူ့ရှိမှရောက်လာလို့သူ့မှာကဘာပြစ်တခုခုကျိုးလွန်မိတဲ့အရာတွေသူ့ကိုယ်သူပေါ့နော်သူ့ကိုယ်သူစိတ်မကောင်းဖြစ်နေတဲ့အရာဘုရားရှင်ကသူ့ကိုဒဏ်ခတ်တာလားများဆိုပြီးတော့မှသူ့မှာအမျိုးမျိုးသွေးတွေရှိမှဖြစ်တယ်။လို့တော့သူကနေပြီးတော့သူ့ရဲ့ตาအသက်ပြင်ရှင်လာဘုကလည်းသူရနေပြီးတော့ဖရာရဲ့ဒီစကားကိုအေလိယားအနေပြီးတော့မှပြောသွားတဲ့ဖရာစကားကိုသူကနေပြီးတော့စနားထောင်ခြင်းအဖြစ်ဟောအေတံကာလပတ်လုံးစာဝတ်နေရေးအတွက်ဘာမှပြဿနာမရှိအောင်ဖရာရှင်ပို့ဆောင်ပေးတဲ့နေသူမထင်မှတ်ပဲလူရဲ့အသက်တာ၌ဖြစ်တတ်တဲ့ပေါ့နော်တည်ခြင်းနေနာခြင်းနေအဲ့ဒီအရာပေါ်မှာလည်းဆက်လက်ပြီးတော့မှဖရာရှင်ကောင်းချီးပေးသွားတယ်အသက်ပြင်ရှင်ပေးပြရတယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်။အသက်ပြင်ရှင်ရတာကအိမ်မှာဒါမှနမိတ်လက္ခဏာအထဲမှာအကြီးမဲ့ဆုံးတစ်ခုထဲမှာပါမှာဖြစ်တယ်။နော်အဲ့ဒီချိန်မှာဒီချိန်မှာမုဆာအိမ်မှာဒါမှဘုရားရှင်ရဲ့သူပါဆိုအရင်တယောက်တည်းတော့သူ့မှာရှိတယ်သားပေါ့နော်။အသက်ပြင်ရှင်လာဖို့အလူတွားနေပြီးတော့ဘုရားရဲ့လူကိုဒီတောင်းပါနေပြီးတော့မှအေလိယားကိုနိုင်ကလည်းဘုရားရဲ့အမှုဆောင်ပြီးသားဆိုတဲ့စေတနာချအားထက်တန်ဆောင်နဲ့သူအတက်ဒီဘုရားရှင်အော်ပေးတယ်သုတောင်းတဲ့အခါမှာနမိတ်ခန္ဓာတွေ့ရတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်။ဒါကြောင့်ကျွန်တော်အသက်တာမှာလည်းအခက်ခဲမြူးမြူးကလုံးဝကြုံရမယ်လို့မဆိုလိုပါဘူး။ယုံကြည်သူဆိုတာကလုံးဝအခက်ခဲကင်းတဲ့အသက်တာလည်းမဟုတ်သလိုကျွန်တော်မထင်မှတ်တဲ့အရာတွေလည်းကြုံတွေ့ကောင်းကြုံတွေ့နိုင်တယ်။သို့တော့အဲ့ဒီချိန်ချိန်တိုင်းမှာကျွန်တော်တို့ကပါရှိရဘုရားရှင်ဖြစ်တယ်ဆိုတော့ကျွန်တော်လုံးဝယုံကြည်စီခြင်းတာဖြစ်တယ်အာမင်ဒါကြောင့်ဒီလိုမျိုးလုံးဝအခက်ခဲဆုံးနော်ဒီအသက်တည်ဆုံးခြင်းအခက်ခဲဆုံးခြင်းရောက်ဒီရောက်လေတော်မှအေလိယားဆုတောင်းပေးခြင်းအပြင်အသက်ပြင်ရှင်တဲ့ဤသူကျွန်တော်တို့ဘယ်လိုအခက်ခဲပဲဖြစ်ဖြစ်ဘုရားကိုလက်မလျှော့ဘဲနဲ့ကြိုးစားပြီးတော့ဆုတောင်းပြီးတော့မှဘုရားရှင်လမ်းပြခြင်းကိုကျွန်တော်တို့ဒီလိုက်ဆောင်မယ်ဆိုတော့ဘုရားထွတ်ပေါက်တစ်ခုကိုပေးမှာဖြစ်တယ်အာမင်ဘုရားရှင်ဒီနည်းလမ်းမြောင်များစွာရှိတာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်ခေါင်းစီမှာပြောတဲ့အတိုင်းပဲဒီအိလိတ်လူတွေပေါ့ unusual voice ဆိုတာကလုံးဝကိုမထင်မှတ်တဲ့ဘွယ်ပြီးတော့မှအဲ့လိုလုံးလိတ်မရှိတဲ့နည်းလမ်းနဲ့လည်းနမိတ်လက္ခဏာပြပြီးတဲ့ဘုရားရှင်ဖြစ်တဲ့အကြောင်းကိုကျွန်တော်ဒီနေ့ဒီအေလိယားရဲ့အသက်တာပြီးတော့မှမုတ်ဆိုးမရင်ပြီးတော့မှဒီအာဟာမင်းရေပြီးတော့ဒီစီပြေလာရတဲ့တာတွေကိုဟောချခြင်းအဖြစ်ကျွန်တော်တို့အတိတ်တပံဘုရားရှင်ကစကားပြောပါစေပြီးတော့မှလည်းဒီဖျောက်လေ
ထူးခြားသောနီလန်နဲ့နမိတ်ရကံပြုပြီးတဲ့ဘုရားရှင်ဖြစ်တဲ့အကြောင်းဒီနေ့အသစ်တပံပြန်လည်ပြီးတော့မှယုံကြည်ကူးစားတတ်သောသူဖြစ်ဖို့ရောက်ရှိပါဘုရားရှင်ကောင်းချီးပေးပါစေ။